ကလေးလေးတွေကိုပုံမြင်နားထောင်စေခြင်းလိုပဲဖြစ်ဖြစ်အင်္ဂလိပ်စာနဲ့ယဉ်ကျေးစေခြင်းလိုပဲဖြစ်ဖြစ်ကို listening skill ကိုတိုးတက်စေခြင်းလိုပဲဖြစ်ဖြစ်ဒီပုံမြင်လေးကိုအစားဆုံးနားထောင်ကြည့်လိုက်ပါနော်အဆောင်တော့ ASD မှာကြိုဆိုပါရစေ channel လေးကို subscribe လုပ်ပြီးဘေးက notification ခေါင်းလောင်းလေးကိုလည်းမမေ့နဲ့အောင်နော် Once upon a time, a young prince lived in a shining castle. One cold night, an old beggar woman arrived, offering him a single rose in return for shelter from the cold. Repulsed by her ugliness, he turned her away. Suddenly she transformed into a beautiful enchantress. To punish the prince, she turned him into a hideous beast. Then she gave him a magic mirror and the enchanted rose, telling him it would bloom until his 21st year. To break the spell, he must love another and earn that person's love in return before the last petal fell. ဟိုးရှိရှိတုန်းကမင်းသားငယ်လေးတစ်ပါးဟာတောက်ပပြီးလှပလာတဲ့ရဲတိုက်ကြီးတစ်ခုမှာနေထိုင်ခဲ့ပါတယ်။အေးလွန်လာတဲ့ညတညမှာတော့ရုပ်ဆိုးလွန်လာတဲ့တထောင်စားအဖွားကြီးတစ်ယောက်ဟာရဲတိုက်ကိုရောက်ရှိခဲ့ပါတယ်။အဖွားကြီးဟာအေးတောင်ကိုကာကွယ်ဖို့မင်းသားလေးစီကနှင်းစီပန်းတစ်ပွင့်တောင်းရန်ခဲ့ပါတယ်။မင်းသားလေးဟာရုပ်ဆိုးလာတဲ့တထောင်စားအဖွားကြီးကိုမြင်လိုက်ရတဲ့အခါလှည့်ထွက်သွားခဲ့ပါတယ်။ဒေါသထွက်သွားခဲ့တဲ့တထောင်စားအဖွားကြီးဟာရုတ်တရက်ပဲလှပလွန်တဲ့မော်ဆရာမကြီးအဖြစ်အသွင်ပြောင်းသွားပြီးသူ့ကိုကြောက်လို့လက်ထွက်သွားတဲ့မင်းသားလေးကိုအပြစ်ပေးတဲ့အနေနဲ့ရုပ်ဆိုးလာတဲ့တာရဲကြီးတစ်ကောင်အဖြစ်ပြောင်းလဲလိုက်ပါတော့တယ်။ထို့နောက်မှာတော့မင်းသားလေးကိုမှောင်မှန်တစ်ချက်ရဲ့နှင်းစီပန်းတစ်ပွင့်ရဲ့ပေးကမင်းသားလေးအသက်21ပြည့်တဲ့နေ့မှာနှင်းစီပန်းကပွင့်လာမှဖြစ်ပြီးယခုချိန်သာပျောက်ကွယ်ဖို့ဆိုရင်မင်းသားလေးဟာတစုံတစ်ယောက်ကိုအချစ်စနစ်ချစ်ရမယ်။ဒါအပြင်မော်နှင်းစီပွင့်ဖက်တွေမကြွေမီအဲ့ဒီသူရဲ့အချစ်ကိုလည်းပြန်လည်ရရှိဖို့လိုအပ်မှာပါ။ Nearby, in a small village, a beautiful young woman named Belle hurried through town. She greeted the townspeople and then rushed to her favorite shop, the bookstore. The owner gave her a book as a dreamy look crossed Belle's face. "It's my favorite!" Far-off places, daring sword fights, magic spells, a prince in disguise. "Oh, thank you very much." Belle rushed outside, reading as she walked. ရဲတိုက်ကြီးရဲ့အနီးမှာတော့အလွန်လှပလာတဲ့ဘဲလို့ခေါ်တဲ့မိမပြူလေးတစ်ယောက်ရှိပြီးသူမဟာမြို့ထဲဝင်ရောက်လာနေခဲ့ပါတယ်။မြို့သူမြို့သားတွေကိုနှုတ်ဆက်ပြီးသူမအနှစ်သက်ဆုံးနေရာဖြစ်တဲ့စာအုပ်ဆိုင်ကိုလာခဲ့ပါတယ်။စာအုပ်ဆိုင်ပိုင်ရှင်ကဘဲကိုစာအုပ်လက်ဆောင်ပေးခဲ့တဲ့အခါမှာတော့သူမအရင်သဘောကျနေခဲ့ပါတယ်။အိုးဒါကျမအကြိုက်ဆုံးပေါ့။ဝေးလံခေါင်တည်တဲ့နေရာတွေရဲရဲတောက်တိုက်ပွဲတွေမော်အတက်တွေရုပ်ဖြတ်ထားတဲ့မင်းသားလေးအိုးကျေးဇူးတင်လိုက်တာရှင်။ As Belle walked, a handsome hunter named Gaston ran after her. "Belle, the whole town's talking about you. It's not right for a woman to read. It's about time you got your nose out of those books and paid attention to more important things like me." Belle tried to get away without being rude, but Gaston's friend Le Faux joined them and began to insult her father, an inventor. "My father's not crazy. He's a genius." As Belle spoke, an explosion boomed fire from her father's cottage and she took off running. ဘဲလက်ရှောင်ပြန်လာတော့ဂတ်စတွန်လို့ခေါ်တဲ့မိုးဆိုးလူကျော်တစ်ယောက်ကသူ့နောက်ကိုလိုက်လာခဲ့ပါတယ်။ဘဲရေတမျိုးလုံးကမင်းအကြောင်းပြောနေပြီကွာ။မင်းကလေးတစ်ယောက်စာဖတ်တယ်ဆိုတာအဆင်မပြေပါဘူး။မင်းစာဖတ်မှစာတခြားအရေးကြီးတာတွေကိုပဲလုပ်စမ်းပါ။ဘဲဘာမှပြန်မပြောဘဲနေတော့ဂတ်စတွန်ရဲ့တငယ်ချင်းလဖူကတီထွင်သူတစ်ယောက်ဖြစ်တဲ့ဘဲအဖေကိုစော်ကားတဲ့စကားပြောကြားခဲ့ပါတယ်။အဖေကမယူပါဘူး။ "तू ကတကယ်ညံကြီးရှင်။ဘဲပြောကြားနေတော့မှပဲပောက်ကွဲတဲ့ကြီးတစ်ခုအဖေငါကြားလိုက်ရတာမို့သူမပြေးသွားလိုက်ခဲ့ပါတယ်။ At the cottage, Belle found her father and told him what the villagers were saying about her. "They think I'm odd, Papa." "Don't worry, Belle. My invention's going to change everything for us. We won't have to live in this little town forever." Belle's father hitched up their horse, Philippe, and set off for the fair with his new invention. Belle waved. "Goodbye. Good luck." အိမ်ပြန်ရောက်လို့သူ့အဖေကိုတွေ့တဲ့အခါရွာသားတွေကသူ့အကြောင်းတွေပြောနေတဲ့အကြောင်းပြန်ပြောပြပါတယ်။သူတို့ကကျမကိုယူလို့ထင်နေကြတဲ့အဖေရဲ့မပူပါနဲ့ဘဲရဲ့အဖေတထွင်မှုတွေကအဖေတို့အားလုံးကိုပြောင်းလဲသွားစေမှာပါ။ဒီမျိုးသေးသေးလေးမှအမြဲနေကြမလို့ပါဘူး။ဘဲရဲ့အဖေဟာမြင်းလေးဖိလစ်ကို
စောင့်ထွက်ပြီးသူ့တထမှုအစ်စ်ကိုပြသဖို့ပွဲကိုထွက်သွားခဲ့ပါတယ်ကိုပိုင်ကံကောင်းပါစေအဖေဘဲလက်ပြရင်းကြံရင်ခဲ့ပါတယ် But Maurice got lost and accidentally led Philippe into a bleak, misty forest. As he paused to get his bearings, Maurice saw two yellow eyes staring out of the darkness. It was a wolf! Philippe reared and bolted away. Terrified, Maurice ran through the forest with the wolves racing behind him. When he reached a tall, heavy gate, Maurice dashed inside, slamming the gate on the wolf whose sharp teeth snapped at his leg. ကန်ဆိုးစာနဲ့ပဲမြင်းလေးဖိလစ်ကလမ်းပြောက်သွားခဲ့တာကြောင့်ဘဲရဲ့အဖေမော်ရစ်ကမှောင်မိုက်နေတဲ့တောကြီးထဲရောက်သွားခဲ့ပါတယ်။မော်ရစ်ကလမ်းပြန်ရှာဖို့လုပ်နေတော့အဝါရောင်မျက်လုံးတစ်စုံကိုခြုံပုတ်တွေထဲမှာတွေ့လိုက်ရပါတယ်။ဒါကဝင်းပလီပါ။မြင်းလေးဖိလစ်ကလည်းကြောက်လန့်ပြီးထွက်ပြေးသွားခဲ့ပါပြီ။ဝင်းပလီတွေကနောက်ကလိုက်နေတာမို့မော်ရစ်လည်းကြောက်ကြောက်နဲ့တောထဲဝင်ပြေးခဲ့ပါတော့တယ်။ကြီးမားလာတဲ့ဂိတ်တကားကြီးတစ်ခုရောက်တဲ့အခါမှာတော့ဂိတ်ထဲဝင်ပြီးတကားကိုပိတ်ပစ်လိုက်ပါတော့တယ်။ ဝန်ပလီအဆွဲတွေထက်ထက်တွေကြောင့်မော်ရစ်ခြေထောက်မှာလည်းဒဏ်ရာရခဲ့ပါတယ် Still trembling, Morris turned to see a huge, forbidding castle. Hello, I've lost my horse, and I need a place to stay for the night. Of course, monsieur. You are welcome here. Morris whirled around. There was no one in sight. Then he looked down and saw a mantel clock with a stern, frowning face. Beside him stood a smiling candelabra. Morris grabbed the clock and examined it. This is impossible. Why? You're alive. The enchantress had also turned all the prince's servants into household objects. As Cogsworth. The mantel clock protested. Lumiere, the candelabra, showed Morris into the drawing room. တုံတုံရင်ရင်ဖြစ်နေတော့မှာပဲမော်ရစ်ဟာကြီးမားလာတဲ့ရဲတိုက်ကြီးကိုမြင်လိုက်ရပါတယ်ဟယ်လိုကျွန်တော်မြင်းပြောက်သွားပြီးကျွန်တော်လည်းညတဲခိုဖို့နေရာလိုအပ်နေလို့ပါရတာပေါ့မင်းကိုကြိုးဆိုပါတယ်မော်ရစ်လည်းဘေးပပတ်လေကိုလှည့်ကြည့်လိုက်တော့ဘယ်သူမှရှိမနေပါဘူးအောက်ကိုငုံကြည့်လိုက်တော့မှမျက်နှာတင်းတင်းမျက်မှောင်ကျုပ်ထားတဲ့စင်တင်နာရီတစ်လုံးကိုတွေ့လိုက်ရပါတော့တယ်သူ့ဘေးမှာတော့ဖော်ရည်တဲ့အပြုံးနဲ့မီးပုံးမြန်တစ်စင်မော်ရစ်ကနာရီကိုကောက်ကြည့်ပြီးစစ်ကြည့်လိုက်ပါတော့တယ်မဖြစ်နိုင်ဘူးဘာလို့နာရီကအသက်ရှိနေရတာလဲဆုံးမကြီးဟာမင်းသားလေးရဲ့အစေခံအကူတွေကိုပါအိမ်သုံးပစ္စည်းတွေအဖြစ်ပြောင်းလဲခဲ့တာပါကော့စဘတ်ကတော့စင်တနာရီကြီးပြောင်းသွားခဲ့ပြီးဖျောင်းနိုင်လေးအဖြစ်ပြောင်းသွားခဲ့တဲ့လူမီယာကမော်ရစ်ကိုအဲကန်နဲ့ခေါ်သွားခဲ့ပါတယ် There he met a friendly teapot named Mrs. Potts and her son, a cute teacup named Chip. Suddenly, the door flew open. A voice boomed. There's a stranger here. Maurice jumped out of his chair. In the shadows lurked a large, hulking figure. Please. I needed a place to stay. T'll give you a place to stay. The beast grabbed Maurice and dragged him out of the room. အဲကန်နဲ့မှာတော့ခင်စရာကောင်းတဲ့ချစ်စရာလက်ဖက်ရည်ခွက် Mrs. Pot နဲ့သူ့သားချစ်ဆိုတဲ့ခွက်သီးလေးနဲ့ဆုံมาတော့တယ်ရုတ်တရက်တကားပွင့်သွားပြီးအတန်တန်ထွက်လာခဲ့ပါတယ်ဒဇိမ်းပါလားမော်ရစ်ထိုင်ကုန်ပေါ်ကနေခုန်ဆင်းလိုက်ပါတယ်အရိပ်ထဲမှာကတော့ကြီးမားလာတဲ့ပုံရိပ်ကြီးတစ်ခုပါကျွန်တော်နေစရာလိုနေလို့ပါနေစရာနေရာပေးရသေးတာပေါ့လေတရဝါအကြီးဟာမော်ရစ်ကိုဆွဲရမ်းပြီးအခန်းပြင်ကိုဆွဲထုတ်လိုက်ပါတယ် Back home at the cottage, Belle heard a knock at the door and opened it. Gaston! What a pleasant surprise! Belle, there's not a girl in town who wouldn't love to be in your shoes. Do you know why? Because I want to marry you. Gaston, I'm speechless. I'm sorry, but, I just don't deserve you. As Gaston left, he tripped and fell in the mud. When Belle peeked out, she saw that the villagers had gathered in her yard hoping to see a wedding. The vicar and all Gaston's friends saw him humiliated. အိမ်ပြန်ရောက်နေတဲ့ဘဲဟာတကားခောက်တန်ကြလို့ဖွင့်လိုက်ပါတယ်ဂတ်စတွန်ဘာလက်ဆောင်လဲဘဲဒီတစ်မျိုးလုံးမှာငါချစ်ရပြီးလက်ထပ်ဖို့ရည်ရွယ်ထားတဲ့မိန်းကလေးဆိုတာမရှိဘူးဘာလို့လဲသိလားငါမင်းကိုလက်ထပ်ချင်လို့ပဲဂတ်စတွန်ရဲ့ငါမပြောတတ်ဘူးငါတောင်းပန်ပါတယ်ဒါပေမဲ့ငါမင်းနဲ့မထိုက်တန်ပါဘူးလှည့်ထွက်သွားတဲ့ဂတ်စတွန်ဟာချော်လဲပြီးရှွန်နဲ့ပြုတ်ကျသွားခဲ့ပါတယ်
ဘဲကအိမ်ပြင်ကြည့်လိုက်တော့ရွာသားတွေဟာမင်္ဂလာသတင်းကြားမယ်ဆိုတဲ့မျှော်လင့်ချက်နဲ့ခြံထဲမှာစုနေကြတာတွေ့လိုက်ရပါတယ်။ဂတ်စတွန်ကတော့သူ့မိတ်ဆွေတွေတင်းအုပ်ဆရာတော်ရှိအရှက်ရောက်သွားခဲ့ပါတယ်။ After the villagers and a very angry Gaston left, Belle ran outside to feed the chickens. There she found Philippe, alone. Philippe, what are you doing here? Where's Papa? The horse whinnied anxiously. Frightened, Belle leapt onto Philippe and returned to the mysterious forest. Soon, they found the castle. What is this place? Belle tried to steady Philippe. Then she saw Maurice's hat on the ground. အရန်ဒေါသထွက်သွားခဲ့တဲ့ဂတ်စတွန်ရဲ့ရွာသားတွေရဲ့ထွက်သွားပြီးတဲ့နောက်မှာတော့ဘဲဟာအိမ်ပြင်ကိုကြက်တွေအစာကျွေးဖို့လာခဲ့ပါတယ်။အဲ့ဒီမှာပဲဖိလစ်ကိုတစ်ကောင်နဲ့တွေ့ပါတော့တယ်။ဖိလစ်ဒီမှာဘာလုပ်နေတာလဲ။ပပရောမြင်းကစိုးရင်တကြီးကြီးတာကြောင့်ဘဲကကြောက်ကြောက်နဲ့ဖိလစ်ဖော်တက်ကစမ်းကြဲလာတဲ့တောကြီးတွေကိုပြန်သွားခဲ့ပါတယ်။တိတ်မကြခင်မှာပဲရဲတိုက်ကြီးကိုတွေ့ပါတော့တယ်။ဒီနေရာကြီးကဘာကြီးပါလဲ။ဘဲဟာဖိလစ်ကိုငြိမ်အောင်ထိန်းနေရင်ပဲသူ့အဖေမော်ရီရဲ့အုတ်ထုပ်ကိုမြေပြင်ပေါ်မှာတွေ့လိုက်ပါတော့တယ်။ Belle hurried inside the gloomy castle and wandered down the vast, deserted corridors. Papa, are you here? It's Belle. No one replied, but Belle didn't know that the enchanted objects had seen her. With joy, Lumiere danced around the mantel clock. Don't you see? She's the one. She has come to break the spell. Without noticing them, Belle continued to search for her father. ဘဲကအုံမိုင်းနေတဲ့ရဲတိုက်တဲ့အမြန်ပြေးပြီးကျေပြန့်လာတဲ့တဲစင်းညံများရှိလျှောက်သွားခဲ့ပါတယ်။ပပအဖေဒီမှာလားဘဲပါ။ဘာသာမှပြန်မကြားရပါဘူး။ဘဲကိုယ်တိုင်ကလည်းမော်ချိန်စာတက်နေတဲ့ပစ္စည်းတွေသူ့ကိုစောင့်ကြည့်နေတာမသိခဲ့ပါဘူး။လူမီယာကတော့နိုင်ဘေးမှာပျော်ပြီးကနေပါတော့တယ်။တွေ့လားအဲ့ဒါသူပဲ။သူဟာချိန်စာကိုဖျက်ပေးမဲ့သူပဲ။ဘဲကတော့ဘာမှကိုသတိမထားမိပဲသူ့အဖေကိုဆက်ရှာနေခဲ့ပါတယ်။ Finally, Belle discovered Maurice locked in a tower. Papa, we have to get you out of there. Suddenly she heard a voice from the shadows. What are you doing here? Belle gasped. Please let my father go. Take me instead. You would take his place? Belle asked the voice to step into the light and was horrified when she saw the huge, ugly beast. To save her father, however, Belle agreed to stay in the beast's castle forever. နောက်ဆုံးမှာတော့ဘဲကမော်ရစ်ကိုမျှော်စင်ထဲမှာတောက်ခတ်ထားတာကိုတွေ့ခဲ့ရပါတော့တယ်။ပပကျမတို့ဒီကထွက်သွားရအောင်။ရုတ်တရက်အရိပ်တွေစီကနေအတန်တစ်ခုကြားလိုက်ပါတော့တယ်။မင်းဒီမှာဘာလာလောက်တာလဲ။ဘဲတက်ပြင်းချလိုက်ပါတယ်။ကျေးဇူးပြုပြီးအဖေကိုလှုပ်ပေးပြီးကျမကိုအစားခေါ်ထားပေးပါ။မင်းသူ့နေရာနေရမယ်။အတန်ရှင်အလင်းနဲ့ရောက်လာတဲ့အခါမှာတော့ကြီးမားပြီးရုပ်ဆိုးလာတဲ့တားရဲသတ္တဝါကြီးကိုတွေ့လိုက်ရတာမို့ဘဲကြောက်လန့်သွားခဲ့ရပါတယ်။ဒါပေမဲ့သူ့အဖေကိုကယ်ဆယ်ဖို့အတွက်ဘဲဟာတရဝါကြီးရဲ့ရဲတိုင်မှာထောက်ရနေဖို့သဘောတူခဲ့ပါတယ်။ The beast dragged Maurice out of the castle and threw him into a carriage that would return him to town. There, the inventor stumbled into a tavern where Gaston was surrounded by his friends. Please, I need your help. A horrible beast has Belle locked in a dungeon. Did it have cruel, sharp fangs? One villager sneered. Maurice grabbed the man's coat. Yes, yes. Will you help me out? We'll help you out, old man. Gaston and his pals tossed the inventor out of the tavern. But Maurice's wild story gave Gaston an idea. တရဝါကြီးကမော်ရစ်ကိုရဲတိုက်ထဲထုတ်ပြီးသူ့မျိုးကိုပြန်မဲ့ရထားပေါ်ပြစ်ချလိုက်ပါတယ်။ဒီတွင်မော်ရစ်ဟာဂတ်စတွန်နဲ့သူ့တငယ်ချင်းတွေရှိတဲ့စားတောက်ဆိုင်ထဲရောက်သွားခဲ့ပါတယ်။ကျေးဇူးပြုပြီးဦးအကူညီလိုနေပါတယ်။ကြောက်စရာတရဝါစိုးကြီးကဘဲကိုမြေရောက်အချုပ်ထဲမှာချုပ်ထားတယ်။တရဝါကြီးကရက်ဆက်ပြီးချွတ်တဲ့လွန်းလာတဲ့အဆွဲတွေနဲ့မလား။ရွာသားတစ်ယောက်ကလှောင်ပြောင်ပြောဆိုပါတယ်။ဟုတ်တယ်ဦးကိုကူညီမလား။ဆိုင်ပြင်ထွက်ဖို့ပဲကူညီမယ်အဖိုးကြီးရေဂတ်စတွန်နဲ့သူ့တငယ်ချင်းတွေကတီထွန်သူကြီးကိုစားတောက်ဆိုင်တွေကထုတ်ပစ်လိုက်ကြပါတယ်။ဒါပေမဲ့မော်ရီရဲ့အမိုက်စားဇလန်းကြောင့်ဂတ်စတွန်အကြံတစ်ခုရသွားခဲ့ပါပြီ။ At the castle, Belle nervously followed the beast upstairs. He paused for a moment. The castle is your home now, so you can go anywhere you like, except the west wing. Belle stared back. What's in the west wing? It's forbidden.
Glaring, the beast opened the door to her room. You will join me for dinner. That's not a request. After the beast stomped off, Belle flung herself on the bed. Till never escape from this prison, or see my father again. ရိုက်ထဲမှာတော့ဘဲဟာလေကားတက်နေတဲ့တရဝါသားရဲ့ကြီးနောက်ကြောက်ကြောက်နဲ့လိုက်နေခဲ့ပါတယ်။တရဝါကြီးခဏရက်လိုက်ပါတယ်။အခုဒီရဲတိုက်ကြီးကမင်းအိမ်မယ်။ဒါကြောင့်အနောက်စုစုကလွဲပြီးတအိမ်လုံးကြိုက်တဲ့နေရာသွားလို့ရတယ်။ဘဲမေးလိုက်ပါတယ်။အနောက်ကဘာဖြစ်လို့လဲ။အဲ့ဒီနေရာကတားမြစ်နေပြီ။စုစုရဲနဲ့တားရဲကြီးဟာသူ့မအခန်းတကားဖွင့်လိုက်ပါတယ်။မင်းညစာငါနဲ့လာစားရမယ်။ဒါတောင်းဆိုတာမဟုတ်ဘူးနော်။တရဝါကြီးစိတ်ဆူဆူနဲ့ပြန်ထွက်သွားပြီးနောက်တော့ဘဲအိယာပေါ်လဲချလိုက်ပါတော့တယ်။ငါဒီနေရာကဘယ်တော့မှမလွတ်တော့သလိုအဖေနဲ့လည်းဘယ်တော့မှပြန်တွေ့ရတော့မှာမဟုတ်ပါဘူးလေ။ That night, Belle refused to dine with the beast. Instead, she crept downstairs to the kitchen. All the enchanted objects fed and entertained her. Then Cogsworth agreed to take her on a tour. အဲ့ညမှာတော့ဘဲဟာတားရဲတရဝါကြီးနဲ့ညစာတူတူစားဖို့ညှင်းဆန်ခဲ့ပါတယ်။အဲ့အစားသူမလှေကားဆင်းပြီးမိဖို့ချောင်းကိုဆင်းသွားခဲ့ပါတယ်။မော်ချိန်စာတက်နေတဲ့ပစ္စည်းတွေအကုန်လုံးကသူမကိုထမင်းကျွေးမွေးပြီးဖျော်ဖြေပေးခဲ့ကြပါတယ်။ပြီးတော့ Cogsworth စင်တင်နာရီကြီးကသူမကိုအိမ်နဲ့လိုက်ပြပေးခဲ့ပါတယ်။ Belle halted beneath a darkened staircase. What's up there? Nothing, absolutely nothing of interest at all in the West Wing. But when Cogsworth wasn't looking, Belle slipped away and raced up the staircase to a long hallway lined with broken mirrors. Belle cautiously opened the doors at the end of the corridor and entered a dank, filthy room strewn with broken furniture, torn curtains, and gray, gnawed bones. The only living object was a rose, shimmering beneath a glass dome. Entranced, Belle lifted the cover and reached out to touch one soft, pink petal. She did not hear the beast enter the room. I warned you never to come here. The beast advanced on Belle. Get out! Get out! Terrified by his rage, she turned and ran. ဘဲကမှောင်နေတဲ့လေကားအောက်မှာရက်လိုက်ပါတယ်။ဟိုမှာမဖြစ်နေတာလေဘာမှမရှိပါဘူး။အဲ့ဒီအနောက်ဘက်မှာဘာမှစိတ်ဝင်စားစရာမရှိပါဘူး။ဒါပေမဲ့ Cogsworth အလစ်မှာပဲဘဲကခွက်ထွက်လိုက်ပြီးကွဲနေတဲ့မှန်နေနဲ့စီထားတဲ့ရှည်လျားတဲ့ဇင်းကြံလေကားစီကိုပြေးထွက်သွားပါတော့တယ်။ဘဲကဇင်းကြံရဲ့အဆုံးမှာရှိတဲ့တကားတွေကိုသတိထားဖွင့်လိုက်တော့ကျိုးပဲ့နေတဲ့ပရိဘောဂတွေစုပ်ပြဲနေတဲ့ကလကားတွေမိခိုးရောင်အယိုးတွေနဲ့စုပ်ပြဲနေတဲ့ညစ်ပတ်နေတဲ့အခန်းထဲဝင်သွားပါတော့တယ်။တခုတည်းရှိတဲ့တက်ရှိပစ္စည်းဆိုလို့ဖန်အမိုးခုံးအောက်ကတောက်ပနေတဲ့နှင်းစီတစ်ပွင့်ပဲရှိပါတယ်။အထဲဝင်သွားပြီးဘဲကအဖုံးပွင့်ပြီးနူးညံ့တဲ့ပန်းနုရောင်ပွင့်ပတ်တစ်ဖက်ကိုယူထိလိုက်ပါတော့တယ်။တားရဲကောင်ကြီးခန်းထဲဝင်လာတာကိုသူမကြားလိုက်ပါဘူး။မင်းဒီကိုမလာဖို့ငါတတိပေးထားရဲ့လေထွက်သွားစမ်းအရန်ဒေါသထွက်နေတဲ့တားရဲကြီးကြောင့်ဘဲကြောက်လန့်တကြားထွက်ပြေးခဲ့ပါတယ်။ Belle rushed past Cogsworth and Lumiere as she fled the castle. Promise or no promise. I can't stay here another minute. She found Philippe and they galloped through the snow until they met a pack of fierce, hungry wolves. Terrified, the horse reared and Belle fell to the ground. When Belle tried to defend Philippe, the wolves turned on her, snarling. Suddenly, a large paw pulled the animals off her. It was the beast. ဘဲဟာ Cogsworth နဲ့ Lumiere တို့ကိုကြော်ဖြတ်ပြီးရဲတိုက်ကြီးကထွက်ပြေးသွားခဲ့ပါတယ်။ဂရီပေးထားတာမထားတာကျမဒီမှာ10မိနစ်တောင်ဆက်နေလို့မရတော့ဘူး။သူမမြင်ဖိလစ်ကိုတွေ့ပြီးနှင်းတော်ထဲထွက်ပြေးခဲ့ကြရမှာစာလောင်ပြီးအနေများတဲ့ဝင်းပလေးတအုပ်ကိုတွေ့ပါတော့တယ်။ကြောက်နေတဲ့ဖိလစ်ကိုထရင်ဘဲမြင်းပေါ်ပြုတ်ကျသွားခဲ့ပါတယ်။ဘဲဟာဖိလစ်ကိုကာဝယ်ပေးနေတာမို့ဝင်းပလေးတွေကအော်တန်နေနဲ့သူမဘက်ကိုလှည့်လာခဲ့ကြပါတယ်။အဲ့ဒီအချိန်မှာပဲရုတ်တရက်ကြီးမားလာတဲ့လက်သေးကြီးတွေကဝင်းပလေးတွေကြားကသူမကိုဆွဲထုတ်လိုက်ပါတယ်။အဲ့ဒါတားရဲကောင်ကြီးပါပဲ။ As Belle struggled to her feet, the wolves turned and attacked the beast, growling fiercely. With a ferocious howl, the beast flung off his attackers. As the surprised wolves ran off into the woods, the beast collapsed, wounded. Belle knew that this was her chance to escape, but when she looked at the fallen beast, she could not leave him. Here, lean against Philippe. I'll help you back to the castle. Meanwhile,
Gaston and Le Fou were plotting to have Maurice put into Monsieur Darc's insane asylum unless Belle agreed to marry Gaston. ဘဲကတားရဲကြီးရှိကရုန်းကန်နေတော့ဝင်ပလီတွေကတားရဲကြီးကိုပြင်းပြင်းထန်ထန်ဝင်တိုက်ခိုက်ပါတော့တယ်။ပြင်းထန်လာတဲ့အော်ဒန်နီနဲ့သူတားရဲကြီးကဝင်ပလီတွေကိုတွန်းထုတ်လိုက်ပါတယ်။ဝင်ပလီတွေဟာအံ့ဩစရာကောင်းစွာနဲ့ပဲတောထဲဝင်ပြေးသွားပြီးနောက်တော့တားရဲကောင်ကြီးဟာဒဏ်ရာတွေနဲ့လဲကျသွားပါတော့တယ်။ဒီအချိန်တွေဟာသူ့လွတ်မြောက်ဖို့အခွင့်အရေးဆိုတာသိပေမဲ့ဘဲကတားရဲကြီးကိုကြည့်မိတဲ့အခါမှာတော့သူ့ကိုမထားခဲ့နိုင်တော့ပါဘူး။ဒီမှာရှင်ဖိလစ်ကိုမိထားလိုက်ပါ။ရှင်ရဲတိုက်ကိုပြန်ဖို့ကျမကိုညီမယ်။အဲ့အချိန်မှာပဲဂတ်စတွန်နဲ့လက်ဖူတို့ကဘဲကဂတ်စတွန်ကိုလက်မထပ်ဘူးဆိုမော်ရစ်ကိုမွန်စီယာဒေါ့စ်ရဲ့အယူထောင်ထဲကိုထည့်လိုက်ဖို့ကြံနေကြပါပြီ At the castle, Belle cleaned the beast's wounds and thanked him for saving her life. Later, she was quite surprised when he showed her a beautiful library. I can't believe it. I've never seen so many books in all my life. The beast smiled for the first time. Then it's yours. That evening, Mrs. Potts and the other objects watched Belle read a story to the beast. They were filled with hope that the beast and Belle were falling in love. ရဲတိုင်းမှာတော့ဘဲဟာတားရဲကြီးရဲ့ဒဏ်ရာတွေကိုတန်ရှင်းပေးပြီးသူမအသက်ကိုကယ်ခဲ့တဲ့အတွက်ကျေးဇူးတင်နေခဲ့ပါတယ်တိတ်မကြခင်မှာပဲတားရဲကြီးရဲ့လှပလာတဲ့စာကြည့်တိုက်ကိုဘဲကိုပြတဲ့အခါမှာတော့သူမအလွန်အံ့အားသင့်သွားခဲ့ပါတယ်မယုံနိုင်မှုစာအုပ်တွေတလောက်များတာတလုံးခါမှမတွေ့ဘူးတားရဲကောင်ကြီးပထမဦးဆုံးအချိန်လေးနဲ့ပြုံးလိုက်ပါတယ်ဒါဆိုဒါတွေမင်းပိုင်မယ်အဲ့ညနေခင်းမှာ Mrs. Pot နဲ့တခြားမော်ကျိန်စာတင်နေတဲ့ပစ္စည်းတွေဟာဘဲကတားရဲကြီးကိုပုံမြင်တပုတ်ဖက်ပြနေတာကိုကြည့်နေခဲ့ကြပါတယ်။သူတို့အားလုံးဟာတားရဲကြီးနဲ့ဘဲတို့ချစ်မိသွားမယ်ဆိုတဲ့မျှော်လင့်ချက်တွေနဲ့ပြည့်နေခဲ့ကြပါတယ်။ Gradually, the mood in the castle began to change. Belle and the beast read together, dined together, and played together in the snow. They even had a snowball fight. When Belle watched the big, awkward beast try to feed some birds, she realized that he had a kind, gentle side to him, something that she hadn't seen before. In turn, the beast began to hope that Belle would begin to care for him. He tidied his room, bathed, and dressed up for the evening. He was overjoyed when Belle taught him how to dance. တဖြည်းဖြည်းရဲတိုက်ကြီးထဲမှာအခြေအနေတွေပြောင်းလဲလာခဲ့ပါတယ်။တားရဲကောင်ကြီးနဲ့ဘဲဟာစားအတူတူဖက်ညစာအတူတူစားရင်နင်းတော်ထဲမှာအတူတူကစားလာကြပါတယ်။နှင်းလုံးတွေနဲ့ပြစ်ပေါက်စော်ကစားတာမျိုးပါရှိခဲ့ပြီးကြောက်စရာအကောင်သားရဲကြီးကငှက်တွေအစာကျွေးနေတာကိုဘဲကြည့်မိတဲ့အခါမှာတော့သူမအရင်တုန်းကသတိမထားဘူးတဲ့တားရဲကြီးဟာကျင်နာတတ်ပြီးနူးညံ့သိမ်မွေ့သူဖြစ်တယ်ဆိုတာသိလိုက်ရပါတယ်။တားရဲကြီးဘက်ကလည်းဘဲကသူ့ကိုဂရုစိုက်လာဖို့မျှော်လင့်လာပါပြီ။သူ့အခန်းကိုတန်တန်ရှင်းရှင်းဖြစ်အောင်ရှင်းလင်းရေမိုးချိုးပြီးညနေခင်းဝတ်စုံမျိုးပါဝတ်ဆင်လာပါတယ်။ဘဲကသူ့ကိုအကတင်ပေးတဲ့အခါတားရဲကြီးဟာအလွန်ပျော်ရွှင်ခဲ့ရပါတယ်။ That evening, the beast asked Belle if she was happy. Yes. I only wish I could see my father. I miss him so much. There is a way. The beast showed Belle the magic mirror. In it, she saw her father lost in the woods, ill from his search for her. When the beast saw the unhappy look on Belle's face, he decided to let her go, even if it meant that he would never be human again. Before Belle left, he handed her the magic mirror. Take it with you so you'll always have a way to look back and remember me. အညနေခင်းမှာပဲတားရဲကြီးကဘဲကိုပြောရလာလို့မေးခဲ့ပါတယ်။ဟုတ်ကဲ့တခုတည်းသောဆန္ဒကတော့အဖေကိုတွေ့ချင်တာပါ။အဖေကိုရမ်းလွမ်းနေနီလန်တစ်ခုရှိတယ်။တားရဲကြီးကဘဲကိုမှောင်မှန်ပြခဲ့ပါတယ်။အိမ်မန်ထဲမှာဖခင်ဖြစ်သူကိုရှာကြည့်တဲ့အခါမှာတော့ဖခင်ကနာမကျန်းဖြစ်ပြီးတောထဲမှာပျောက်ဆုံးသွားတာကိုတွေ့လိုက်ရပါတယ်။တားရဲကြီးကဘဲမျက်နှာပေါ်ကဝမ်းနည်းမှုတွေကိုတွေ့လိုက်ရတဲ့အခါမှာတော့သူလူသားပြန်မဖြစ်တော့ရင်လည်းနေပါစေဘဲကိုပြန်ခိုင်းလိုက်ဖို့ဆုံးဖြတ်လိုက်ပါတော့တယ်။ဘဲထွန်မသားခင်မော်မန်ကိုဘဲအားပေးခဲ့ပါတယ်။ဒါကိုမင်းနဲ့အတူယူသွားပါ။ဒါမှမင်းငါ့ကိုအမြဲပြန်ကြည့်ပြီးမှတ်မိနေမှာ Heartbroken, the beast watched as Belle rode off on Philippe. When she found her poor father in the forest, Belle brought him home to their cottage so she could nurse him back to health. But almost as soon as they arrived, a tall, thin man knocked on the door. It was Monsieur Darc. He had come to take her father to an insane asylum. No, I won't let you. Belle blocked the way.
LeFou had also convinced the villagers that Morris was crazy because he was raving like a lunatic about some terrible beast. တဲခွဲခဲ့ရတဲ့တားရဲကောင်ကြီးကဖိလစ်ဘော်ကစီးပြန်သွားတဲ့ဘဲကိုပြန်ကြည့်နေခဲ့ပါတယ်။ဘဲကသူမရဲ့တနာစရာအဖေကိုတောထဲမှာပြန်တွေ့တဲ့အခါမှာတော့ကျမကြီးပြန်ကောင်းလာအောင်တခြားပြုစုကျွေးမွေးဖို့အိမ်ကိုပြန်ခေါ်လာခဲ့ပါတယ်။ဒါပေမဲ့သူတို့အိမ်ကိုရောက်ချင်မှာတော့အရက်ရှိရှိပိမ့်ပိမ့်ပပလူတယောက်အိမ်တကားလာခောက်ပါတယ်။မွန်စီယာတော့ပါ။သူ့အဖေကိုအယူထောင်ပို့ဖို့လာခေါ်တာပါ။ကျမခွင့်မပြုနိုင်ဘူး။ဘဲကလမ်းကိုပိတ်ထားခဲ့ပါတယ်။ဖူကမော်စီယာတားရဲကြီးတွေကိုလွန်လွန်ကဲကဲဆိတ်ဆွဲပြီးယူသွားပြီးဆိုပြီးရွာသားတွေကိုတင်နှံထားခဲ့တာပါ Gaston put his arm around Belle. I can clear up this little misunderstanding if you marry me. Just say yes. Till never marry you. My father's not crazy. I can prove it. Belle showed him the beast in the magic mirror. He's not vicious. He's really kind and gentle. Enraged, Gaston shouted. She's as crazy as the old man. I say we kill the beast. The mob of villagers locked Belle and her father in the cellar and stormed the beast's castle. Gaston ဟာဘဲလက်ကိုကိုင်းရင်မင်းသာငါ့ကိုလက်ထက်မယ်ဆိုဒီနားလည်မှုလွဲနေတာလေးကိုငါရှင်းပြနိုင်ပါတယ်လက်ထက်မယ်လို့သာပြောလိုက်ပါရှင့်ကိုဘယ်တော့မှမယူဘူးအဖေလည်းမယူဘူးကျမတက်သေးပြနိုင်တယ်ဘဲဟာတားရဲကြီးကိုမော်မန်သုံးပြီးပြလိုက်ပါတော့တယ်သူကမြက်ဆက်ပါဘူးတကယ်ကိုချင်နာပြီးနူးညံ့တဲ့သူပါဂတ်စတွန်ဒေါသတကြီးအော်ဟစ်လိုက်ပါတယ်သူလဲသူ့အဖေလိုယူနေပြီငါတို့တားရဲကောင်ကြီးကိုတတ်ရမယ်ရွာသားအုပ်ကြီးဟာဘဲနဲ့သူ့ဖခင်ကိုမြေရောက်ခန်းထဲပိတ်ထားပြီးတားရဲကောင်ကြီးရဲ့ရဲတိုက်ကိုဝင်ရောက်စီးနင်း As the villagers battled the enchanted objects, Gaston forced the beast onto the castle roof. He clubbed the beast who didn't even try to resist. Get up. Or are you too kind and gentle to fight back? Stop. Chip had helped Belle and Morris escape from the cellar. When the beast saw Belle, he grabbed Gaston by the throat. But his love for Belle had made him too human. He let Gaston go and faced Belle. Without warning, Gaston stabbed the beast in the back. The beast roared. Gaston stepped back and tumbled off the roof to his death. ရွာသားတွေနဲ့မော်ကျင်သာတင်နေတဲ့ပစ္စည်းတွေတိုက်ခိုက်ကြတဲ့အခါဂတ်စတွန်ဟာတားရဲကြီးကိုရဲတိုက်ခေါင်မိုးရအောင်တွန်းပို့ပါတော့တယ်။သူ့ကိုပြန်အောင်တိုက်ခိုက်ခဲ့တဲ့တားရဲကြီးကိုတင်းမုံနဲ့တိုက်ခိုက်ပါတယ်။လာစမ်းမှာမင်းအရင်ကိုကျင်နာလွန်ပြီးနူးညံ့သိမ်မွေ့နေတယ်ပေါ့။ခွက်သားလေးချစ်ဟာဘဲနဲ့မော်စီယာကိုမြေရောက်ခန်းကလွတ်အောင်ကူညီပေးနိုင်ခဲ့ပါတယ်။တားရဲကြီးဟာဘဲကိုမြင်တဲ့အခါမှာတော့ဂတ်စတွန်ရဲ့လက်ချောင်းကိုဆွဲကင်ပါတယ်။ဒါပေမဲ့ဘဲကိုချစ်တဲ့ချစ်စိတ်တွေကတားရဲကြီးကိုလူသားဆန်လွန်စေပါတယ်။သူဟာဂတ်စတွန်ကိုလွတ်ပေးခဲ့ပြီးဘဲစီသွားခဲ့ပါတယ်။အဲ့ချိန်ဂတ်စတွန်ဟာတားရဲကြီးနောက်ကျောကိုဓာတ်နဲ့ထိုးလိုက်ပါတော့တယ်။တားရဲကြီးရဲ့ကြောက်မက်ဖွယ်အော်ကြီးတန်ကြောင်ကြောက်ကြောက်လန့်လန့်နဲ့နောက်ဆုတ်လိုက်တဲ့ဂတ်စတွန်ဟာအိမ်ခေါင်မိုးပေါ်ကပြုတ်ကျပြီးတေဆုံးသွားခဲ့ပါတော့တယ်။ Wounded, the beast gazed at Belle before he collapsed. She ran to him and held him in her arms. No, please, I love you. Suddenly, the rain began to shimmer. Slowly the beast opened his eyes and in astonishment, he watched his paws transform into hands. He held him out to Belle. Belle, it's me. Belle hesitated and looked into his eyes. It is you. The prince drew her close and kissed her. Then they watched happily as Cogsworth, Lumiere, Chip, Mrs. Potts, and all the other servants once again became human. True love had finally broken the spell, and everyone danced for joy. တန်ရရောက်သွားတဲ့တားရဲကြီးကလဲမကြခင်မှာဘဲကိုစိုက်ကြည့်နေခဲ့ပါတယ်။ဘဲကလည်းတားရဲစီပြေးသွားပြီးပွေချီပစ်လိုက်တယ်။အိုးဘာမှမဖြစ်ပါနဲ့ရှင်ကိုကျမချစ်တယ်။ရုတ်တရက်ကြီးမိုးရွာချလာပြီးတော့တားရဲကြီးရဲ့မျက်လုံးကဖြည်းဖြည်းချင်းပွင့်လာပြီးအော်ဟောစရာကောင်းလောက်အောင်ခြေသေးလက်သေးတွေကလက်တွေအဖြစ်ပြောင်းသွားခဲ့ပါတယ်။ပွေထားတဲ့ဘဲစီကရုံထွက်ပြီးဘဲရီဒါငါပုံပဲဘဲကအော်မင်တက်သွားပြီးမင်းသားပုံပြောင်းသွားတဲ့တားရဲမျက်လုံးကိုစိုက်ကြည့်နေမိတယ်။ဒါရှင်းပုံစံအစ်စ်လားမင်းသားလေးကဘဲနာကပ်ပြီးနှာခမ်းကိုနမ်းလိုက်တယ်။အဲ့အချိန်မှာပဲ Cosworth, Lumia, Chis, Mrs. Bond နဲ့တူအခြားစေကံများအားလုံးလူသားအဖြစ်ပြန်လဲပြောင်းလဲလာတာကိုသူတို့နှစ်ယောက်လုံးမြင်လိုက်ကြတယ်။စစ်မှန်တဲ့ချစ်ချင်းမြတ်တာကနောက်ဆုံးမှာတော့မော်ကျိန်စာကိုခြေပြတ်နိုင်ခဲ့ပါတယ်။လူတိုင်းပျော်ရွှင်စွာနဲ့ကောက်ခုန်နေကြပါတော့တယ်။ဆုံးထိကြည့်ရှုပေးရတဲ့အတွက်ကျေးဇူးတင်ပါ